ပင်ကစင်းတော်အလုံးပဲမင်္ဂလာပါအနီမတ်အနီမီကနေပြည်နယ်ကျူဇူလိုက်ပါတယ်ကျွန်တော်နေ့နဲ့ဆက်ပြီးမယ့်အနီမီကတော့ထိုကျိုပရဗန်ဂျာစီဇန်1ရဲ့အပီဆိုဒ်4နဲ့5ပဲဖြစ်ပါတယ်အပီဆိုဒ်4ရဲ့အစမှာတော့တာကီမီချီနဲ့ဟီနာကဇီဝက်ပြန်လာရင်းနဲ့ဂျရာဘောမှာကောင်းလေးတွေကအဖွားကြီးထိုင်လို့မရအောင်နေရာတွေအများကြီးယူထားတာကိုတွေ့လိုက်ရတယ်အဲ့မှာဟီနာကကောင်းလေးတွေကိုအဖွားကြီးအတွက
ပတိမရတော့ဘူးလို့ပြန်ပြောတယ်။သူမဟီဇာကဆံလုံးတာကိုတီးသွားတဲ့ဟီနာလည်းတာခီမီချီကိုဆက်ခုလို့ပေးဖို့အတွက်သူမအိမ်ကိုခေါ်လာခဲ့ပြီးဟီနာရဲ့အိမ်ကိုရောက်တော့တာခီမီချီကသူ့တတလုံးမင်းကလေးနေတဲ့အခန်းကိုမဝင်ဘူးတာကြောင့်ဆဲလို့ရှားနေခဲ့ပြီးရှောက်ကြည့်နေခဲ့ကဟီနာကတော့သူ့ရဲ့ပါးကိုဆွဲလိုက်ပြီးရှောက်မချိဖို့ပြောတယ်။ဟီနာရဲ့အမေကလည်းသူတို့နှစ်ယောက်စားဖို့တမုံနေလာချပေးပြီးဟီနာကိုစနေတာကြောင့်ဟီနာကရှက်သွားပြီးသူ့မိကိုထွက်သွားဖို့ပြောတယ်။အဲနောက်မှာတော့သူတို့နှစ်ယောက်လက်ဆက်ဆက်လုံနေရင်းနဲ့ညရောက်တော့အပြင်မှာမီရှူမီပန်းနေဖောက်နေတာကြောင့်ဟီနာကထွက်ကြည့်ပြီးတာခီမီချီကလည်းနောက်ကလိုက်လာခဲ့တယ်။သူတို့နှစ်ယောက်မီရှူမီပန်းကြည့်နေတုန်းမှာတာခီမီချီကဟီနာရဲ့လက်ကိုကင်ဖို့ချူစားခဲ့ပေးမယ်။သူကန်လိုက်တဲ့လက်ကနာအိုတိုရဲ့လက်ဖြစ်နေပြီးနာကတ်ကိုတစ်ခါတည်းပြန်ရောက်သွားခဲ့တယ်။လက်မားကင်ပြီးအနာကတ်ကိုချောက်လာတဲ့တာခီမီချီကိုနာအိုတိုကစုနေခဲ့ပြီးခရာနေတော့သူတို့နှစ်ယောက်လည်းပါဆက်လုပ်ရမလဲဆိုတာကိုတိုင်ပင်ကြတယ်။အဲမှာတာခီမီချီကအခုလက်ရှိမိုက်ကီနဲ့တွေ့ဖို့လိုတယ်လို့ပြောပြီးသူတို့လည်းပြောင်းလဲသွားတဲ့အရာကိုစုံစမ်းကြည့်လိုက်တော့တာခီမီချီရဲ့တငယ်ချင်းအာခွန်ကထိုကျိုမန်ဂျီကင်ရဲ့အဖွဲ့ဝင်ဖြစ်နေတာကိုသိလိုက်ရတယ်။အဲ့ဒါနဲ့သူတို့လည်းအာခွန်စီကနေတဆင့်မိုက်ကီရဲ့အကြောင်းကိုစုံစမ်းမှုစုံဖြတ်လိုက်ကြပြီးအာခွန်ကိုဆက်တွေ့လိုက်တယ်။တငယ်ချင်းနှစ်ယောက်တွေ့ကြတော့အာခွန်ကတာခီမီချီကိုခေါင်းမိုးထက်ကိုခေါ်သွားခဲ့ပြီးစကားပြောကြတယ်။အဲ့လိုပြောနေရင်လည်းတာခီမီချီကိုယထာလမ်းမတွန်းချခဲ့သူဟာသူ့ကိုယ်တိုင်ဖြစ်ကြောင်းအာခွန်ကဝန်ခံခဲ့တယ်။အဲစကားကိုကြားတော့တာခီမီချီလည်းစွန့်သွားခဲ့ပြီးအာခွန်ကတော့ဆက်ပြီးမိုက်ကီကဒရဂန်တေးပြီးတဲ့နောက်ပိုင်းမှာပြောင်းလဲသွားကြောင်းနဲ့ထိုမန်ခိုင်းကလည်းခီဇာကီရဲ့လက်ကိုရောက်ရှိနေပြီဖြစ်ကြောင်းပြောပြကသူ့ကိုယ်တိုင်လည်းခီဇာကီကိုကြောက်တယ်လို့ပြောပြီးတိုက်ပွဲကနေခုန်ချတတ်တည်သွားခဲ့တယ်။သူတငယ်ချင်းရဲ့အဖြစ်အပျက်ကိုကြည့်ပြီးတာခီမီချီလည်းယူကြုံမရဖြစ်ကအော်ဟစ်ငိုယူနေတော့တယ်။ပီဆို5ရဲ့အစမှာတော့ပစ္စုပန်ကိုပြန်ရောက်လာတဲ့တာခီမီချီကသူ့ရဲ့အချိန်ပိုင်းလုပ်ကိုသွားခဲ့တယ်။အလုံးရှင်ကသူ့နှစ်ပတ်တောင်အလုံးမလာလို့အလုံးဖျောက်လိုက်ပြီလို့ပြောတော့တာခီမီချီလည်းကြောင်သွားခဲ့ပြီးတစ်ချိန်တည်းမှာပဲအတိတ်မှာနှစ်ပတ်ကုန်ဆုံးရင်လက်ရှိမှာပါနှစ်ပတ်ကုန်ဆုံးကြောင်သိရှိလိုက်ရတယ်။အဲ့ဒါနဲ့နာအိုတိုရဲ့အခန်းကိုပြန်ရောက်တော့တာခီမီချီကဟီနာကိုအဖြစ်မှန်တွေပြောပြရအောင်လားလို့ပြောတော့နာအိုတိုကဒီလိုအဖြစ်အပျက်မျိုးဆိုတာယုံနိုင်စရာမဟုတ်တာကြောင့်မပြောဖို့ပြောင်းပြရတယ်။အဲ့ဒါနဲ့သူတို့လည်း Draken တေဆုံးရတဲ့အကြောင်းရင်းကိုစုံစမ်းရင်းနဲ့ Draken ဟာရှစ်လပိုင်း3ရက်နေ2005ခုနှစ်မှာရှီဘူယာမှာဓာတ်ထုတ်ခံရပြီးတေဆုံးသွားကြောင်သိလိုက်ရတယ်။အဲ့ဒါကြောင့်တိတ်ကိုပြန်သွားပြီး Draken ကိုကယ်ဖို့ဆုံးဖြတ်လိုက်ကြတယ်။တိတ်ကိုပြန်ရောက်တော့တာခီမီချီကိုကော်မလီကျောက်ကနမ်းဖို့လုံနေခဲ့ပြီးတာခီမီချီကရှက်ပြီးထွက်ပြေးလာတဲ့အချိန်မှာဟီနာနဲ့တိုးတယ်။ဟီနာကတာခီမီချီကိုဘာလို့ခုတော်စိန်ကားနေတာလဲလို့မေးတယ်။မီရှူမီပန်ကြည့်နေတဲ့ညာတုန်းကမပြောမစုံနဲ့ပြန်သွားခဲ့ပြီးအဲနောက်ပိုင်းမှာစကားတော့ပြန်မပြောဘူးဆိုတာကိုသိလိုက်ရတယ်။အဲ့ချိန်မှာ Draken C ကနေဖုန်းဝင်လာခဲ့ပြီးသူတို့စကန်မှာလူစုဖို့ပြောတော့ Hinaka ဘာတာခီမီချီနဲ့အတူလိုက်လာခဲ့တယ်။ဟိုရောက်တော့လူစုရတဲ့အကြောင်းရင်းက Morpheus ဆိုတဲ့ခိုင်းကြောင်ပဲဖြစ်တယ်။ Morpheus ခိုင်းရဲ့ခေါင်းဆောင်ဖြစ်တဲ့ Osa 9ကတိုမန်အဖွဲ့ဝင်ဖမ်းရတဲ့ငွေချင်းကိုရိုင်းနေပြီးသူ့ကောက်မလေးကိုလည်းပရိဝန်းချင်းခဲ့ကြတယ်။အဲ့ဒါအပြင်ပတ်စံတွေကိုအကုန်ယူသွားပြီးမိသားစုဝင်တွေနဲ့ပါပေးမတွေ့ပဲဖမ်းထားတဲ့အထိလုပ်ခဲ့ကြတယ်။ Micky ကဖမ်းကိုဘယ်လိုလုပ်ချင်လဲလို့မေးတယ်။ Morpheus ခိုင်းကသူတို့ခိုင်းထပ်ပို့ပြီးဝါချင်းလို့ပြတ်သက်နိုင်ဖို့မလွယ်မှန်းသိတဲ့ဖမ်းကရှိန်နေပြီးမယ် Micky ပါဝင်ခိုင်းသားအလုံးကတော့တိုက်ခိုက်ကြမယ်လို့ကြုံဝါလိုက်ကြပြီးစီဝေးကိုချုပ်သိမ်းလိုက်ကြတယ်။နောက်နေ့ကျတော့တာခီမီချီက Draken တေးမှာဆိုးတာကြောင့် Draken ရဲ့ body cut လုပ်မယ်လို့ပြောပေးမယ် Draken ကလက်မခံတာကြောင့် Draken ကိုနိုင်အောင်ခံလိုက်တယ် Draken က Micky နဲ့တွေ့ပြီးစော်ကားခံထားရတဲ့ကောင်မလေးကိုစီးရုံမှာတွားကြည့်ကြတယ်အဲ့မှာကြီးကွဲနေတဲ့ကောင်မလေးရဲ့မိဘတွေနဲ့တွေ့တော့ Draken ကခေါင်းငုံပြီးတောင်းပန်ခဲ့တယ် Micky ကတော့သူမမားလို့မတောင်းပန်ဘူးလို့တော့ Draken ကဥမညွန့်ချင်ရင်တော့လူတွေကိုကျင်နာဖို့ပြောတယ်အဲ့ဒါကိုခိုးနှားထောင်နေတဲ့တာခီမီချီနားလည်သွားတာက Micky ကိုထိန်းချောင်းပေးနေတဲ့ Draken သာမသိခဲ့ရင် Micky လည်းလူစိုးမဖြစ်ပဲ Hina ကိုပါကဲတင်နိုင်မယ်ဆိုတာပဲဖြစ်က Episode 5လည်းပြီးဆုံးသွားခဲ့တယ်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်